mingla pyo ti ti lu ko ta mo pi li yo tan ne khri go o pya nga ni mo yau de nau ma sa chin ne a lwa nga ni pi lai ni da la kwe ko te ma ma phi nai ni de tu de a ma ta mu ya nau ni u twe mi ye de ku ye yin ma a pyan le ma ma ya nwe che nge di kwe a ma byo ye ti nai ma ye tu nu ye yin le ma kwe tan yo le ma li ye pyan do me li nau the khe wa de ကိုမဖြစ်သားလေညမမွေးညမွေးပါပမာနေကုတောင်းပြီးမူခန္ဒီခီးတို့ပြန်ရတော့မယ်ဝဲအော်ချီရဲလွမ်းလာပြီးရာဖွဲ့လို့နှုတ်ဆက်ပါလေကွယ်တော်သူများပြန်ဆုံးမယ်မလွယ်သာလုံးလုံးခွဲခွာရလေတဲ့တိုင်ရောလင်းမာလေးရဲ့ကျန်တော့မယ်လေးနှုတ်ဆက်ခဲ့ပါတဲ့မလွယ်သာလို့ခွဲခွာရပြီမယ်အသဲနာမိတဲ့အမှန်ပါပဲချစ်ကိုတို့အတန်ချက်ဆက်သမားဘဝဟာတော်ဝင်ပြီးရင်ဌာနေခီးကိုပြန်ရမယ်ဆိုတာနားလည်ပါလေတနေ့ပြန်မာပြည့်ရနဲ့တွဲတာခင်မင်တန်ရောစဉ်ပြစ်ကြရတဲ့တို့များဘဝဟာပြန်ကာနီမှာဝန်းစရာအတွေးတွေနဲ့အခုတော့လေဝန်းနဲ့အားငယ်မျက်ရည်တွေ့ရရပြီစုတောင်းခဲ့ပါတဲ့အချစ်ရဲ့ကာမကုံရင်တို့တွေပြန်လဲဆုံတွေ့ရရပါစေလို့တောင်းစုချွေရင်ပြန်ကာနီမှာတချင်းလေးတစ်ပုတ်နဲ့နှုတ်ဆက်ခဲ့ပါတယ်အချစ်။ဟောဒီတချင်းလေးတစ်ခုနဲ့နှုတ်ဆက်ခဲ့ပါတယ်။မင်္ဂလာပြောစီတီလို့ကုတောင်းဝပြီလေတော့ထန်နေခီးကိုအော်ပြန်ငယ်နီမို့ရုတ်တရက်နှုတ်မဆက်ချင်းနဲ့အလွမ်းကလေးပြေးလိုက်နေသလားကွယ်ကိုယ်တဲမှာမဖြေနိုင်လေတဲ့သူ့ဒီပါမှာသမုဒ္ဒရာနောင်ညိုးတွင်မိရတဲ့ကိုယ့်ရဲ့ရင်မှာအပြန်လဲမှာမရရနွယ်ကျဲငယ်ဒီကွယ်အမှန်ပြောရင်သိနိုင်ပါရဲ့သူ့နူးရဲ့ရင်ထဲမှာကွယ်တန်ရောလင်းမာလေးရဲ့ပြန်တော့မယ်လေမလွယ်သာခွဲခွာရပြီမယ်ကုလိုဘွားရည်များရင်ထဲသို့ထိတ်တိတ်တခုမဖြေသာလေညမမွေးမွေးပါပမာနေကုတောင်းပြီးမူထန်နေခီးတို့ပြန်ရတော့မယ်ဝဲအော်ချီလွမ်းသာလေးရေကဖွဲ့လို့နှုတ်ဆက်ပါတယ်ကွယ်တို့ပြန်သွားရင်လွမ်းသာလေးရေထဲပါတော့ကွယ်စက်ပွဲလည်းပြီးခဲ့ပြီမူကျင်နာတဲ့နဲ့ခွဲခွာရတယ်တနည်းနေတော့သူများပြန်ဆုံးမယ်မ
ွယ်လာလုံးလုံးခွဲခွာရလေတိုင်ဝင်းလင်းမလေးရေပြန်တော့မယ်လေးတုတ်ထက်ခဲ့ပါတဲ့ခိတ္တစာစုကိုဝင်းစိုးစီစဉ်နေဟောင်းမြင့်နိုင်ရဲ့အသေးစိမ့်နဲ့မင်္ဂလီတီးစုကြီးတဲ့မှာနောက်ခံစကားပြောတီးရန်ရှင်ညောင်နှုံးစောထုံးနိုင်နဲ့မြက်မြက်ဒီကိုပါဝင်အားဖြစ်ပြီးစန္ဒယာထွန်းထွန်းလေးတီးဂီတာအဖွဲဖြင့်တီးခတ်ထားပြီးလှန်ဆန်းဦးနဲ့တီမျိုးခန့်တို့ကဇွဲစတူဒီယိုမှာအတန်ဖန်းอยู่ကမိုးပလေတီးဂီတာထုတ်လို့ဒီမှာတတိလုံးမူပိုင်ဖြစ်ဖြန့်ချလိုက်ပါလေသောတာရှင်များကျမ်းမှာချမ်းသာကြပါစေရှင်